ကျေးဇူးတော်ရှင်ဧကမဟာပဏိတ္တမိုးကုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိတ်တာအကြောင်းတိုင်း၌18ရက်17လ62ခုနှစ်တွင်ဟောကြားဆုံးမတော်မူအပ်သောအေဟိပတိကောခေါ်ရာကိုတန်ဒိဋ္ဌိကောနှင့်လိုက်ကြရန်ညအလုပေးတရားတော်တရားဆိုတာကတရားကိုယ်တိုင်ကဒီလိုလုပ်กว่าလို့ပြောခဲ့တယ်တရားလို့မှတ်ပါတရားကိုယ်ကဒီလိုလုပ်လို့မှာခဲ့တယ်ဘယ်သူမှာခဲ့တယ်ငါဟောထားတဲ့တရားကယုံနာနေပရိစ္ဆေသမုပ္ပါကေသစ္စာရေပဋ္ဌာန်းရေဒါငါဟောထားခဲ့တယ်ဘယ်ပါဠိတော်ကပြောပါလိမ့်မလို့ဆိုဝက္ခတော်ဘုရားတာတော်ဘောဓမြတ်စွာဘုရားသခင်ကိုရမေဓမ္မတရားကိုသက်ခါတော်သူ့ရဲ့ခါတော်ကောင်းစွာနိဗ္ဗာန်ရောက်မှာဟောထားတယ်။အဲဒီဟောထားတဲ့တရားကိုယုံနာနေငါဟောထားခဲ့တယ်။ခန္ဓာကိုယ်ကြီးဒုက္ခသစ္စာလို့ငါဟောထားခဲ့တယ်။အဲဒီလိုဟောထားတဲ့တရားကိုမင်းတို့ကသံဒိဋ္ဌိကိုကိုယ်ရမြင်လို့ပါ။ကောင်းစွာဟောထားတဲ့တရားကိုဘာလို့ကြားကိုယ်တိုင်မြင်လို့ရပါဘူး။ဘုန်းဆောင်ဟောထားတဲ့ကြာကိုယ်တိုင်မြင်လို့ရမှာစာဖတ်နေလို့မဖြစ်ဘူး။ဟုတ်ပါဘူး။ဘုန်းဆောင်ဟောထားတဲ့ကြာကိုယ်တိုင်မြင်လို့ရမှာစာဖတ်ကြည့်နေတော့မရဘူး။ရပါဘူး။ဘယ်တော့မှာလဲ။ဒီကဏ္ဍထဲမှာဘာတွေရှိသလဲမေးတော့ဒုက္ခသစ္စာရှိတယ်။ပရိစ္ဆေသမုပ္ပါဒ်ရှိတယ်။ပဋ္ဌာန်းကျိုးအကြောင်းကြီးရှိတယ်။ဒါရီပဲ။ဒါရင်ကိုရမကြီးကသူမဲတာကြည့်ပါ။အဲဒီယုတ်ဟာအိဋ္ဌာလားအိဋ္ဌာလား။ညာနေရဖြေကြ။ယုတ်ဟာအိဋ္ဌာပါဗျာဆို။သူကန္တာသူကြည့်ပြီးသူဖြေကြ။မှန်ပါဗျာ။အကောင်းဆုံးဟောထားတဲ့တရားတွေကခန္ဓာကိုယ်ရင်းမှာ။အဲဒါကိုကောင်းဆုံးဟောထားတဲ့တရားတွေကိုအများတို့ကမန္တိတိကိုကိုယ်တိုင်မြင်လို့ပါနောက်ကရကရမတွေပေါ်ပေါ်ဆက်ဆံမနာပါနဲ့ဒီတရားကိုကောင်းစွာဟောထားတဲ့တရားကိုဘာလို့ကြားမှာကိုယ်တိုင်မြင်အောင်လုပ်ရကိုယ်တိုင်မြင်အောင်လုပ်ရမယ်လို့ဆိုတော့သေချာမှတ်ပါကောင်းစွာဟောထားတဲ့တရားကိုကိုယ်တိုင်မြင်အောင်လုပ်ကိုယ်တိုင်တော့တပည့်တွေကြည့်မှာပဲဗျာပညာနဲ့ကြည့်ဖို့ပါပဲသမံပတ္တိတ္တဘောဆိုတဲ့အတိုင်းပညာနဲ့ကြည့်ဖို့ပါပဲလို့မြတ်စွာဘုရားကောင်းစွာဟောထားတဲ့ခန္ဓာကိုယ်ကြည့်ဖို့ဗန္ဓိတိကောနဲ့ကိုယ်တိုင်မြင်ကြည့်ပါဆိုတာကိုတန်နိုင်လို့သမံကိုမှတ်ရအောင်ပါဘုရားအသုံးမချတတ်တဲ့နဲ့ခင်ဗျားတို့နိဗ္ဗာန်ကိုဝေးပါဘုရားအသုံးချတာလို့ရှိရင်နိဗ္ဗာန်ကိုဝေးကြမလို့ငယ်တော့ရတယ်သာဘောကြဘယ်တော့ငါရငယ်ရရသွားအဲ့ဒါကြောင့်ဆရာဘုန်းကြီးပြောတယ်ခမကံရုပ်ဖတ်ပြီးဘုရားလက်ဥချီနေတာပဲရှိတာပဲရုပ်ဖတ်ပြီးဘုရားလက်ဥချီနေလို့ရှိရင်သမထာသာဖြစ်ပါတယ်ဓမ္မနုပ္ပရိဖြစ်ပါတယ်လို့ခေါ်လိုက်ဘုရားကဓမ္မနုပ္ပရိဖြစ်စေခြင်းသာလားသံဒိဋ္ဌိကောကိုထောက်ကြည့်ဆိုတယ်သံဒိဋ္ဌိကောထောက်ကြည့်တော့ရုပ်ဖို့တယ်လားရှိဖို့တယ်လားရှိဖို့ပါဗျာဘယ်ပါဠိတော်ကဟောတာလဲအတိတ်ကဟောတာဗျာတဏှိကတမ္မံပတိတာကိုကိုယ်ရမြောင်လို့ကွာဟောတာပါတဲ့နဲ့ခင်ဗျားတို့လက်ရှိပြီးရွံ့နေတော့မရွံ့နေတယ်တော့မဆိုပါဘူးရွံ့ရင်သမထဖြစ်မှာရှိရင်ဥပဒနာဖြစ်မှာဟုတ်တယ်ရွံ့ရင်သမထဓမ္မနုဂရိသမထဖြစ်ပါရှုရင်တော့ဖြင့်ဥပဒနာသွားနုဘုရားကရှုလို့ဟောသလားရွတ်လို့ဟောသလားဆိုတာပဲခင်ဗျားတို့တရားပွဲတရားနာတယ်လို့ဒီကဆုံးဖြတ်ချက်ချက်ရှုလို့ဟောပါဗျာသံဒိဋ္ဌိကောသံမံပတ္တိတာကောသံမံကိုယ်ရင်ပတ္တိတာကောမြန်ကြည့်ရမယ်လို့ဟောတယ်ဒါဥဒ္ဒနာတဲ့လူကြီးတွေကအရေးကြီးကောက်ရွတ်ဒ
ရေရှိကောက်ရုပ်ဘုံမကြီးတွေအပေါင်းရုပ်နော်အပေါင်းရုပ်မှာလည်းလာသူ့မှာတော်မူတာကလည်းစဉ်းစားပါဘူးသူ့ရောက်သူ့ရောက်သူ့ရောက်ရှင်းသံဃာတွေကတာမန်ပဋိတာဘောတာမန်ကိုယ်ရင်ပဋိတာဘောမြင်ကြည့်ရမယ်ကွာဆိုတော့ဘုရားနဲ့ဒီရှောနေတာကိုသိတယ်ကွာသူ့ရောက်သူ့ရောက်သိရှောနေတယ်ဘယ်ပေးချာမတွဲလို့ရှောနေတာပေးချာမတွဲလို့ရှောနေတာမင်းရဲ့ဆိုဗာနဲ့တူနေတော့လို့မဲလို့ချင်းချင်းကောက်ရဘူးသေးစားပေးလိုက်တယ်ဆိုတာဘုံနဲ့ဖြတ်ထားတယ်ချင်းသူ့သက်ကိုပေးလိုက်တယ်သူကမတတ်တော့ဒီစားကိုပဲရင်းစုပြုပြီးသွားပေးစီတယ်ဒီလိုဖြင့်ဒီလိုဖြင့်ငါနေရမှာမဲ့နာရလားအများကြီးနဲ့နာအဲဒီနေ့ကစားပြီးမူပြောင်းပါလို့ဆိုတာကိုသတိပြလိုက်ပါတယ်။မန္တိတိကောဘာလို့အောင်လဲ။ရှုရသမ္မံပဋိတ္တဘော။သမ္မံကိုယ်တိုင်တုံပါလေ။ပဋိတ္တဘောရှုရတဲ့တရားကွာ။ကိုယ်တိုင်ရှုရတဲ့တရားလို့ဘုရားရှင်ကရုဏာကြီးကဟောထားပါရဲ့သမ်းနေ။ဘုရားတို့ကဓမ္မကုဏ္ဏအနန္တောကိုသဘောကျပြီလေ။သမ္မံပဋိတ္တဘောကိုချိန်ဒီကနေလျှော့ပြီးပြောပါလျှော့ပြီးလျှော့တယ်ဒါမှမဟုတ်လျှော့တယ်ဒီပြင်နေရာလျှော့တာကအရင်ဆုံးယူမယ်ရှိဒီနေရာလျှော့တာကနိဗ္ဗာန်ကိုဒုက္ခသိမ်းတဲ့နိဗ္ဗာန်ကိုမရောက်တော့ဘူးဘာမနာဘူးနားတယ်အဲ့ဒါဖြင့်သမ္မံပဋိတ္တဘောကောင်းစွာဟောထားတဲ့တရားကိုကိုယ်တိုင်ရှိကြဒီနှလုံးသိပါကောင်းစွာဟောတာတရားကိုကိုယ်တိုင်ရှိပါကောင်းစွာဟောတာကဒီခန္ဓာတွေကလွတ်ပြီးဟောတာတရားမရှိဘူးဒုက္ခသစ္စာလေးဒီခန္ဓာလေးရှိတာဘုမှုရသစ္စာလေးဒီခန္ဓာလေးရှိတာပြိစ္ဆာသမုပ္ပါကလည်းဒီခန္ဓာအဲမှာပဲဒီခန္ဓာဖြစ်ခြင်းကိုဆိုနေတာပဲပဋ္ဌာန်းကျောင်းဆိုတာလေဒီခန္ဓာလေးဆိုနေအဲ့ဒါကောင်းစွာဟောထားတဲ့တရားကိုကိုယ်တိုင်ဉာဏ်ကြည့်ပါလို့ဘုရားကအလုံးစင်ပေးထားတယ်အဲ့ဒီလှုပ်ရှင်ပေးတာကလှုပ်ရှင်လေးသနာပါအောင်ဖျက်ဆိုတော့တော့ခဲ့ကျုပ်လှုပ်ပေးတာကဘယ်နဲ့လဲမနေ့ကလှုပ်ရှင်ပေးပါအောင်ဆိုတော့အတော်ကဲဒါရင်ကိုယ်ခပုံနဲ့တဲ့ပဲစာကုန်ဖတ်တယ်ဒီလိုပြက်နေတယ်ဆိုတော့ဥသမောင်ရိပ်ပြီလားအဲ့ဒါတော့ကြာဆရာတော်ကဝေးပြီဆိုမှဖြင့်တရားဓမ္မတွေမှာနဲ့နံကိုကြီးထွားနေတယ်ဆိုတော့ဘာမှပြောဖို့မလိုဘူးလူသေးလားလူတော့တခါပေါ်ပြန်မင်းတို့ကလေကိုယ်ရင်မြောင်ပဲတရားကြည့်ရမှာတော့ဆိုတော့ငါကောင်းစွာဟောထားတဲ့တရားကိုကြည့်ပါဟောကောင်းစွာဟောထားတဲ့တရားတွေကအများကြီးပဲဘယ်တရားကြည့်ရမှာလဲကောင်းစွာဟောထားတဲ့တွေကလည်းဘုရားဆောပြဟောတော်မူတဲ့တရားမကောင်းတဲ့တစ်ခုမှမပါဘူးကောင်းတဲ့တွေကြီးပဲဟောထားတယ်ဆိုတော့ကွာငါစိတ်ချင်းပြည့်ပါမယ်ဘယ်လိုချင်းပြည့်ရလဲဆိုတော့အိမ်ပတ်တူကိုခေါ်လို့ရှိရင်ဗန္ဒိတိကလည်းလိုက်ပြီအိမ်ပတ်တူကိုခေါ်ရဘူးဗန္ဒိတိကလည်းကောင်းပြီအိမ်လာခဲ့တော့ပတ်ပတ်ရှိပါလို့ခန္ဓာရဲ့တရားတွေကခေါ်ရနေအဲ့ဒါကိုသံမှန်ပတ်သိတာဘောဆိုရင်ညာနဲ့လိုက်ပြီခန္ဓာကခေါ်ရဘူးညာနဲ့လိုက်ပြပါလို့ဆိုတဲ့ဥစ္စာမင်းတို့ပါဠိတော်ကြီးများလည်းပေးချလာတယ်သံဃာရိကောသံဃာရိကောဆိုတော့ဘာရောဖျက်ဥပါဝါနလိုပါများမဲတဲ့အခါဆိုတော့မေတ္တာနဲ့လောဘဖြစ်တာကိုလောဘဖြစ်တယ်လို့ဒီလိုက်ပါလားကွာဒေါသဖြစ်ဒေါသဒီလိုက်ပါလားကွာလိုက်လိုက်လို့ရှိရင်ဘုန်းကြီးကအသိဉာဏ်တရားဓမ္မတွေကိုပြောလိုက်တော့လိုက်ရင်မရှိဘူးဆိုတာကိုတွေ့ရမှာလိုက်ရင်မရှိဘူးလိုက်ရင်မရှိဘူးဆိုတာကိုယနေ့ရှင်းပြရမှာကလိုက်တဲ့တရားခေါ်တဲ့တရားကခေါ်ဖို့ပြောပြောလိုက်တဲ့တရားကလိုက်တဲ့အချိန်မှာခေါ်လဲခေါ်ပြောလဲပြောတာကိုပဲတွေ့ရမှာဆိုတော့အနစ်သက်တွေ့ရအောင်သိသဘောကျပါလိုက်လိုက်တာလိုက်ကြည့်လိုက်ကြည့်တာမရှိတာပဲသူဘယ်လိုမရှိရတာတော့မဲတဲ့အခါကျမှရှိရကမရှိတာတွေ့ပါလိမ့်မယ်
တယ်ဘယ်သူရှိရလဲရှိရကမရှိတာကိုပြင်ရင်ကခေါ်တော့သူရှိနောက်သေးတယ်သေချာလိုက်တဲ့အခါကျတော့ကျုပ်သေးပြီဆိုတော့သူကပဲပြောတော့ပြောဘူးလေပြောပါအဲ့တော့ဟုတ်တော်အဘာဝရှင်နာနေချင်ဟုတ်တော်ခေါ်ပြီးအဘာဝရှင်နာလိုက်တော့မရှိခြင်းနေပြီအနေဆန်းအနေချပဲဒါသဘောအနေနဲ့မှတ်ပါနော်ဟုတ်တော်ခေါ်ပြီးခေါ်လဲခေါ်တယ်ခန္ဓာကိုယ်ခေါ်တယ်ရရင်ချောက်ပေးပါမခေါ်ကြဘူးအဲနားရခြင်းနားရနေရဥတည်ပါမခေါ်ဘူးလားကောင်းမင်းနော်ကောင်းတဲ့နေရာဥတည်ပါလို့အိပတိခေါ်တာခေါ်ပါတယ်ရှင်းညာခင်ဗျားတို့ကမနေ့ကပြောသလိုတဏှာနဲ့လိုက်ဒေါသနဲ့လိုက်မောဟနဲ့လိုက်ပြီးဒီကရနေတော့ပရိစ္ဆေသမုပ္ပါဒ်တန်းသွားမပြတ်ဘူးအလိုက်လွယ်နေလောဘူးလားတဏှာနဲ့လိုက်တယ်ဆိုတာအရာပြည့်ခြင်းနဲ့တဏှာဒေါသနဲ့လိုက်တာဆိုတော့ရရားလုံးကပဲဆိုပြီးဒေါသနဲ့ကုတ်တာဒီဒါဒေါသနဲ့လိုက်မောဟနဲ့လိုက်တယ်ဆိုတာကတော့ဘာမှဖြစ်ပါလိမ့်မယ်ဆိုပြီးလိုက်အဲ့ဒါဝိသိကိစ္စနဲ့လိုက်ဒါဘာနဲ့လိုက်ဝိသိကိစ္စဆိုတော့မောဟလို့မှတ်လိုက်ဘာမှဖြစ်ချင်လို့ပါလိမ့်မယ်ဒီနေရာကနားလိုက်တယ်ဒီနေရာရလိုက်တယ်ဒီနေရာကကောင်းလိုက်တယ်ဘာမှဖြစ်ချင်လို့ပါလိမ့်မယ်ဆိုပြီးလိုက်တော့မောဟနဲ့လိုက်သေးသေးချာချာမှတ်ပါတာသဘောကြီးပဲလို့မှတ်ပါပါဘုရားအဲ့တော့နောက်ကတိုင်းရောယောဂီအထုံနေတဲ့ဒကာရမတွေရောလက်နဲ့မလိုက်နဲ့ညာနဲ့လိုက်ပါလို့ဆုံးမလိုက်တယ်ပါပါဘုရားလက်နဲ့ဘာနဲ့လိုက်ညာနဲ့လိုက်ညာရတဲ့နေရာညာနဲ့လိုက်ငာနာတဲ့နေရာညာနဲ့လိုက်ကောင်းကောင်းတဲ့နေရာညာနဲ့လိုက်သူပဲလိုလိုက်လိုက်ပြီးဆုံးမဖြစ်ဟောဟောပြောက်ပြောက်ဖြစ်သောကြောင့်ခေါ်တဲ့တရားကခမည်းတော်ကျုပ်ကအနိစ္စတော်ပဲလို့သူကပြောသွားလိုက်ပါဘုရားသူကလည်းဘယ်လိုပြောသလဲအနိစ္စတော်ပြောတယ်အနိစ္စခေါ်တဲ့တရားပြောတယ်ဘုရားသူကမှဘယ်လိုပြောခေါ်တဲ့တရားခေါ်တဲ့တရားကပြောခေါ်တဲ့တရားကပြောပြီးဒီကရာသွားတော့ဟိုးစတုံအနိစ္စရှားရှားလူသေးသလားလို့ဆိုတော့ဓမ္မတို့ခေါ်ရကိုညာနဲ့သာလိုက်လို့ရှိရင်ဖြင့်အနိစ္စကခေါ်သမားညာနဲ့လိုက်သမားနှစ်ခုသာကျွဲပြက်လို့ရှိရင်ဖြင့်ကိလေသာမလာတော့ဘူးဘောကကိလေသာလာသေးရဲ့ဒေါသကိလေသာမလာဘူးမောဟကိလေသာမလာပါဘူးတဲ့ဒါပါကြောင့်လို့ဆိုတော့သမံကိုယ်ရင်ပဋိတ္တကိုရှုလိုက်တဲ့အတွက်ဧပတိကောခေါ်ရကောသန္ဓေတိကောလိုက်လိုက်တဲ့အတွက်အလွန်ကျေးဇူးများသွားတယ်လို့အလိုသမားမှတ်ပါမှန်ပါဗျာဒီညာနဲ့လိုက်လိုက်တဲ့အခါကျတော့ကျေးဇူးပြောစမ်းပါအောင်လို့မေးတဲ့အခါကျတော့ဘုအက္ကလိကောဟိဒီသမားပါတယ်အက္ကလိကောအက္ကလိကောမြန်မာလိုပြန်ကြတယ်တော့အခုကျိုးပေးတယ်ယခုယူပေးတယ်กว่าအက္ခရိကောဒိဗေကယခုယူပေးတယ်กว่าဒီကနေဒီရင်ပြုပေးမပေးจิตတော့ကရှင်းစစ်တာပေါ့ဘုရားကခေါ်တာဘုရားနားမလဲသေးတော့ယူပေးတယ်လားမပေးဘူးလားဆိုတော့လိုက်ကြည့်တော့ဗန္ဓိတိကောခေါ်ရကိုအက္ခရိကောခေါ်ရကိုအိဗတိကောခေါ်ရကိုဗန္ဓိတိကောနဲ့လိုက်ရတော့ညာနဲ့လိုက်ရတယ်တွေ့ဘယ်နဲ့တဏှာနဲ့လိုက်မယ်တဏှာလည်းချုပ်ဒေါသနဲ့လိုက်မယ်ဒေါသကိုချုပ်ပါမောဟနဲ့သံသယနဲ့လိုက်လိုက်တာကိုချုပ်ပါဒါပြန်လောဘဒေါသမောဟချုပ်တာနိဗ္ဗာန်ကိုလောဘဒေါသမောဟချုပ်တာနိဗ္ဗာန်ပါဗျာနိဗ္ဗာန်ကိုပါတယ်ဒါပြန်ဒီဓမ္မတွေနိဗ္ဗာန်အနည်းလေးဖြစ်ပါတယ်မလိုက်တတ်ခေါ်ရမလိုက်တတ်တာနဲ့အလိုက်မှန်းနေတာလိုက်တယ်မလိုက်တတ်တာကတမျိုးအလိုက်မှားတာကတမျိုးဤမျိုးပြည့်စင်နေတာနဲ့အက္ခရိကောခံမနေကျိုးပေးတဲ့နိဗ္ဗာန်မရပဲဖြစ်ပါဘုရားသဘောကျလားခံမနေကျိုးပေးတဲ့နိဗ္ဗာန်ကိုမရပဲဖြစ်ပါဘာဖြစ်လို့ကုန်အလိုက်မှားလိုက်သောကြောင့်လားမလိုက်တာသောကြောင့်လားဘုရားဒီနှစ်ပြည့်များတယ်မှာတဲ့သ
them. Like my life goes on. Like my life of this is moving like that. Like my life beyond all, Samurai Shiv. My life died beyond all, Oisa. So there, this is moving, Sabi, Paula. Shem, I am finished, Garamari, a nigger, Sabi, Kala. Eh, Lageva, Baba, Shubalu, Kandagapian, Mimukovali. Kamaruga. Lovatada Mohana, like Fende. Ramambari Dagosu, Kuranian, and like Felix Sama. Lily Lysians, Akali Gosura, ha. A common and Jupiter, eh, Surabsa, eh. Naru, you'll be there to help them on the Shema. Shema. ต้องมีระเบียบอุปัฏฐานะอลุษิญบรรลุหอแก่ตรงนี้เลยสิอุตตมอุปัฏฐานะอลุษิญบรรลุเนี่ยหอแก่ครับครับหอแก่ครับเนี่ยเราอลุษิญไปบ่มีต้องบ่มีอย่าไปได้มาปาไปซะโทษว่าอธิบดีก็ศีลองค์ก็ไม่ติดอยู่พระเจ้าได้กับอุปวานะหรือว่าตันติก็ศีลไปบ่มีพระก็ชอบไป ရှင်အဲ့ဒီတော့ဘုရားရှင်ကိုရမကြီးကမေတ္တာနံဖြစ်တဲ့လောဘစိတ်ကိုမင်းမသိဘူးလားမေတ္တာနံဖြစ်တဲ့ဒေါသမောဟအိတ်တမစရိယမာနာတွေဖြစ်တဲ့အခါမင်းမသိဘူးလားအဲ့ဒါတန်ဖိုးကြီးပေါ်ပေါ်กว่าသိချင်ဟောတာဟုတ်ပါဘူးဒါဖြင့်ဒကာရမတွေနိဗ္ဗာန်မရတာဖြင့်ဒီနှစ်ချက်မပိုင်လို့ပဲဆိုရက် ဒါပါအေးပတိကောခေါ်ရဘူးသံသေးဒီကောမလိုက်တဲ့ဖြစ်ကြောင့်အကာလီကောခံမနေကျိုးပေးတဲ့ပရိသတ်သမှုကပြတ်တဲ့နိဗ္ဗာန်ကြီးကိုမရဘူးမရပါဘူးဟုတ်တယ်ဘာဖြစ်တယ်ဘာဖြစ်ကြနိဗ္ဗာန်ကိုဝေးနေဝေးနေကြသတိပကလီကောခေါ်ရဘူးမလိုက်တော့အကာလီကောကမကျိုးမပေးရဘူးအေးပတိကောခေါ်ရဘူး ပန္နေတိကောနဲ့မလိုက်တဲ့အတွက်အကာလီကောဆိုတာခမနဲ့ကျုပ်ပြင်းတဲ့သဘောဟာကခမရတို့ကမပေးအောင်ကန့်ွက်တယ်။တရားကမပေးတော့လားခမရတို့ကကန့်ွက်တယ်။ဟောတာဖြင့်နိဗ္ဗာန်ဝေးတဲ့ပြခမရိပြ။ရှင်းကဲတာဖြင့်ယနေ့ညမာအေဘတိကောခေါ်ရကို ပန္နေတိကောနဲ့ဆက်ကြံကအကာလီကောခံမနေကျုပ်ပေးဆိုရဲ့ဥစ္စာဒီနိဗ္ဗာန်ကိုယူလာတယ်။ဟောမောဟချုပ်တဲ့နိဗ္ဗာန်လောဘချုပ်ကိုနိဗ္ဗာန်။အဲဒါပြင်ဒေါသချုပ်ကိုနိဗ္ဗာန်။နိဗ္ဗာန်ဆိုတာရာဂဒေါသမောဟတွေချုပ်ခြင်းနိဗ္ဗာန်။ဒါမှမဟုတ်အလိုက်ကောင်းရင်ချက်ချင်းချုပ်နေတာ။အလိုက်မတက်လို့ရှင်သူတို့ဆက်ကြွာလာတာ။ ရဲ့စာမံပေးသေးသေးတဲ့ငင်းလေးပဲလို့မမှတ်ပါနဲ့။ဟုတ်ပါဘူး။ရဲ့တကံကိုယ်မြတ်လက်သင်ခြင်းကိုပါသင်ကာလပတ်လုံးရှိရှိလို့ရတယ်။သဗ္ဗညံညာတော်ကြီးနဲ့ဒီလိုလုပ်ရင်ဒီလိုဖြစ်တယ်กว่าလို့ဟောထားတဲ့ဥစ္စာဥဒ္ဓမ္မနုကရှုတ်တော်တော်လုပ်လို့မရဘူး။မှန်ပါဗျာ။ဘုရားပေါ်ပါလား။ပေါ်ပါဗျာ။စေတံလောဘစိတ်ကိုပေါ်လာတယ်။လောဘစိတ်ကတော့ဘာဘာလဲမလို့မြင်မှလိုက်။မ
အဲ့ဒါလိုက်တဲ့ဉာဏ်ဒီမရှိတာတွေ့တော့အိဋ္ဌဘောတွေ့လိုက်တဲ့ဉာဏ်ဘာတွေ့လဲအိဋ္ဌဘောတွေ့ခင်ဗျားတို့အိဋ္ဌရှားနေကြတာပဲမလိုက်တယ်လို့အိဋ္ဌမတွေ့ဘူးလိုက်တယ်လို့ရှင်ဖြင့်ဘယ်ကတော့ဖြင့်ဘွာမနုခန္ဓာကိုယ်ကြီးကသင်္ခါရခန္ဓာကိုယ်ကြီးပါသဗ္ဗေသင်္ခါရအိဋ္ဌပါဘွာမနုလိုက်တာကြီးစမ်းသဘောပါခန္ဓာကိုယ်ကြီးကသဗ္ဗေသင်္ခါရအိဋ္ဌသဗ္ဗေသင်္ခါရအိဋ္ဌခန္ဓာကိုယ်ကြီးကိုခင်ဗျားတို့ကအမှန်တိုင်းလိုက်ကြလို့ရှင်ဖြင့်တဲ့ငါဟောထားတယ်ကွာအကလီကောခါမနဲ့ချုပ်ပြီးရှင်ပါဗျာရှင်းနေပါရဲ့ဆိုတော့ခင်ဗျားတို့ကနိဗ္ဗာန်ကြီးပေါ်လာတယ်မလားအောင်းမိမဟုတ်ပါဘူးပ
တိစ္ဆာသမုပ္ပါဒ်အစကစတာပြတ်တယ်အလယ်ကစတာပြတ်တယ်သုံးကပတ်တာပြတ်တယ်နိဗ္ဗာန်ကြီးပေါ်လာတာဒါဆိုတော့ဓမ္မရာဂာရီကောကနိဗ္ဗာန်တလုံးလေးယူထားမဟုတ်ပါဘူးလေအလိုက်ကောင်းတဲ့အတွက်နိဗ္ဗာန်ဆိုတဲ့ဥစ္စာတခြားမဟုတ်ပါဘူးရာဂဒေါသမောဟချုပ်တာကိုဥဒ္ဓမောဘာခေါ်နိဗ္ဗာန်ဟိတာလိုက်တော့မချုပ်ဘူးလိုက်ချုပ်တယ်ဟုတ်ပါတယ်ညာနဲ့လိုက်လိုက်တဲ့အတွက်အဝိဇ္ဇာကချုပ်တယ်ဟုတ်ကဲ့ညာနဲ့လိုက်လိုက်တဲ့အတွက်ညာကဒေါသကိုလည်းချက်ပါတယ်မောဟဖြတ်ပလိုက်တယ်ဆိုတဲ့ဖြင့်ဩဒီညာဒီကားလို့ဆိုရင်ဖြင့်မဲ့ညာပဲဥပဒနာမဲ့ညာပဲဒီဥပဒနာမဲ့ညာဒီကိလေသာကိုဖြတ်တယ်ကံကိလေသာဖြတ်တော့ကိလေသာမလာဘူးကိလေသာမလာတာဘာလို့မေးလို့လဲဖြစ်နေပါဘူးခန္ဓာရှိနေတဲ့သောက်ပါတိသေးတဲ့နေကခန္ဓာချုပ်သွားလို့ရှင်အနုပါတိသေးတဲ့နေကရှင်းရှင်းပါဘယ်ပဲနိဗ္ဗာန်ဝေဒကနည်းတယ်ရှင်းပါဘုရားနည်းရင်မရောက်တော့ကိုယ်သွားနေလို့တော့မှတ်ပြီးရှင်းပြီမလားရှင်းပြီပါဘုရားနည်းရင်မရောက်ဘူးကိုယ်သွားကိုယ်သွားတဏှာနဲ့ကိုယ်အဝိဇ္ဇာနဲ့ကြွေးလိုက်တပည့်ကြဒေါသနဲ့ကြွေးကောက်လိုက်ဒီလိုမနေရဘူးလားအဲကြွေးကောက်မှုကြောင့်မရောက်တာဆိုတာကိုလေတရားဓမ္မတွေယနေ့ညသူသူချက်ချက်မှတ်ပါခင်ဗျားတို့ကောက်ကျစ်တဲ့တရားနာကိုလိုက်နေတာဒါကြောင့်နိဗ္ဗာန်ဆိုပြီးသူတို့ကောက်ကျစ်တဲ့တရားကိလေသာကိုဘုရားသခင်ဆိုလိုမြင်ရကိလေသာတော့ကောက်ကျစ်တာငါရှမ်းတူလို့ဟောတာ။ဒါရမှာကလိုက်လိုက်လို့ရှိရင်နိဗ္ဗာန်ပေါ်လာမှာ။သူကကောက်ကျစ်ပြီးလိုက်သွားတာနဲ့ပဲ။ပရိစ္ဆေသမုပ္ပါဒ်ပြန်လဲ။ရှင်းကြ။ရှင်းပါ။ဒါဖြင့်ဒီကရှိကိုခင်ဗျားတို့လိုက်တတ်ပဲလိုက်တတ်ပဲဖြစ်အောင်တော့ကလေးတွေပဲလုပ်အောင်။မလုပ်လို့ရှိရင်ဒါလည်းဘလောက်ပဲကြီးနေနေလူသေးတယ်ပဲအောင်မရ။ဗကြီးတာမကြီးတာကောင်းဖြူတာကောင်းနေတာဒါလူရဲ့ပုံပေါ့လိုက်တတ်ပြီဖြစ်အောင်တော့လုပ်ရလိမ့်မယ်ဦးသမဘာလို့ကလိုက်တတ်ဖြစ်အောင်လုပ်ပါမယ်ကလေးတွေကြတာခင်ဗျားတို့ကဟိုပြေးကလေးကနောက်ကလိုက်လိုက်တတ်သားပဲလိုက်တတ်သားပဲ ਨੇ ကလေးတော့သင်တတ်ခင်ဗျားတို့ကိုယ်တိုင်တကယ်ဉာဏ်စကားကြတယ်မှမလိုက်တတ်ဖြစ်ဖြစ်မင်းဒီစင်လူကြီးကဘာဘူးကွာเราซัวနေတယ်ဆိုတာကသိကြပြီပါဘာဘာလိုတာတော့နုံးနေကလျာဏမိတ်တယ်ပါပါဘူးဝေးတယ်တော့ဒီမှာမတတ်ပါပါဘူးလက်ကြီးကလျာဏမိတ်တယ်ဆိုတော့သူတော်ကောင်းနဲ့မပေါင်းသိရတယ်ကောင်းလို့မိတ်ဆွေညံဖြောင့်ပေးတဲ့ပုဂ္ဂိုလ်နဲ့မတွေ့သေးကာလပတ်လုံးပါရမီဖြည့်ပြီးသားတွေတောင်ဟောဒီကံဖြစ်ရရှင်းမလားရှင်းပါပါရမီဖြည့်ပြီးသားဟောဒီကံဖြစ်ကြည့်ပါ။ဗာမဏေဖြေပြီးသားဇာတ်သားဟာသမင်းညဖလာတူခေါ်လို့ရှင်သူရမ်းတာဖြစ်မှာ။မလိုက်ကောင်းနဲ့အလိုက်မတတ်ဖ ೇನೆ ဒေဝရဏကိုလိုက်သွားတယ်။ဒေဝရဟောတဲ့တရားတွေနဲ့လိုက်သွားတယ်။လောကုံမြည့်သွားကြတယ်။အလိုက်လို့ရှင်းဗာမဏေတွေပါဖြစ်သွားသလုံးလို့မျိုးကိုကျုံးတယ်ကံရကလာကိုခေါ်ရင်သူဒီကြွရတော့မှာဘူးသူ့တုတ်ကိုဒီတုတ်ကသူ့ခေါ်တဲ့တုတ်သူ့တော့ဇောကုံကြီးငဲကြသွားတယ်ဗာရမီတွေဆုံးမှာပေါ့ဆက်လို့ဆိုရင်အဲ့ဒါကံရတော့ဗာရမီရှိဖြစ်မှာပဲဆိုတာမလို့မဟုတ်ဘူးကလျာဏမိတ်တက်ကောင်းမှာရှင်းမလားဗာရမီရှိရင်ဖြစ်မှာပဲလို့မယူနဲ့ကလျာဏမိတ်တက်သူ့မှာမောကြပါဘာမရှိกว่าရတယ်ဇလုံးမျိုးပြေဖဲဟုတ်လိမ့်ဘာဖြစ်ဆွေရလဲရမိတ်တဖြစ်ဆွေရအောင်မှာပါအဲ့ဒါခင်ဗျားတို့ဒီရောက်ပြီလာကြတာခင်ဗျားတို့လူ့ဘဝရတယ်ဘာမင်းလဲပါပါလေထိုင်တယ်ငါလည်းဘုသူတ္တဘာမင်းလဲပြည့်စုံရပါလေဘာကြောင့်မင်းညာဘုညာနိဗ္ဗာန်မမြင်သေးပါလိမ့်မလို့ဆိုတော့ဒီကနေ့လက်တဲ့ပေါ်ပြီးဘာလို့ပါလဲခရယနာမိတ်တကူဇေဝန္ဓမကုံးနဲ့ခင်ဗျားတို့တွေ့ကြပါပြီ
တွေ့ကြပါပြီ။ကလျာဏမိတ်တာနဲ့တွေ့တော့ဩပါရမီလေးရှိပြီ။ဆရာဘုန်းကြီးကပြောတယ်။ကလျာဏမိတ်တာကောင်းဆောင်ကောင်းနဲ့တွေ့တာ။ဟုတ်လား။အဲ့ဒီတော့ဘုရားနဲ့လေတဲ့တွေ့ပြီ။မြစ်ထဲလည်းကူးမှလည်းရောက်မယ်ဆိုတာလက်ကလေးတော့ရက်ကြအောင်မကောင်းဘူး။ဟုတ်ပါဘူး။မရရင်မရဘူး။ရင်းပြီကလားကိုရဲကဗရိယာလေးကဆက်ပြေပေါ့ဗရိယာလေးမှဆိုင်ပြေလိုက်လို့အိမ်မြန်သွားသွားရင်တော့ငါးပါးပေါက်ပါလို့ပေါ့ရင်းပြီအိမ်မြန်သွားရင်ငါးပါးပေါက်ပဲဟိုကကမ်းမမြုပ်ပြေပဲကူပေါ့ဆုံးပြီသားမနေ့ကလည်းသားနဲ့ပြောတယ်ဒီနေ့ပြင်းနေပြောတယ်ကွာဟုတ်တယ်မင်းသောင်းတယ်တော့အောက်မေ့မင်းနဲ့နော်ကျဲပြောတာကအောက်မေ့ကဲဒါဖြင့်ကလျာဏမိတ်တိုင်ကျေးဇူးပါဘုရားပဲလည်းငါချီးမွမ်းလိုက်ပြောလိုက်တော့ဟေးသာရိပုတ္တရာမောက်ကလည်းနှစ်ပင်ချင်းနဲ့ကဘာပင်ဖြစ်ပြီးသားကွာငါနဲ့မတွေ့ဒီကောင်နဲ့ငါးပါးမဟုတ်ဘူးဟုတ်ပါတယ်သိနေရှာကြီးဒီကိုယ်ပဲနေကြတယ်ကဲဘာကိုယ်ပဲကဲပါပမိတ်တယ်ကွာတွေ့အထွက်စောလို့ပါလားဘဝတိတိတွေမူတယ်မိဒီကွာရှုပ်နှစ်သိန်းချင်းနဲ့ပါသိန်းချင်းဘလုံးနင်းလားနင်းလားနောက်တော့ကလျာဏမိတ်တာအိန္ဒိရဲကောင်းတယ်အိန္ဒိရဲကောင်းတယ်ဆိုကြသတိဆုံးနံတော့အိန္ဒိသိက္ခာကြီးကြည့်တယ်ပြီဒီလိုတရားသိရှိနေမယ်ဆိုသူကဒိဋ္ဌိဖြင့်ဆုံးခံတယ်မရှိဘူးဘာလို့ပြောပြလဲဒိဋ္ဌိဖြင့်ဒါတော့ဘာတည်းလို့ပြောလဲ။အုံခွက်ကြီးနေတယ်။ဆုံးခံစားတယ်။တပိတ်မဟုတ်သေးဘူး။ဒိဋ္ဌိကတည်းကအဲ့ဒါလည်းနဲ့ဆုံးခံစားနေတယ်မှာ။ဒါသိပွားတယ်။ဒီကိစ္စထူရတယ်နေပုံတိုင်း။အရှင်မြတ်ဘုရားလူရတယ်။ဘောမှာလည်းဘောမှာလည်းရှင်ကတော့ဘာလဲမကြဘူးလား။ကြားပါတယ်။ရဲ့မှာဟေတုပ္ပဝါဆရာ။ဟောတယ်။ရှင်ပြန်တော်တော့တော်ဆိုရင်းနေအကြောင်းရင်းဖြစ်အကျိုးဖြစ်မှာအကြောင်းရှောင်းရင်အကျိုးရှောင်းမှာဉာဏ်ကရှေ့တူတာအဲ့ဒီရေးမှာဟိရိပဘုရားနဲ့ဘာမှမကြည့်ဘူးဉာဏ်လိုက်ကဲသူမပါတော့ငါဘယ်နည်းဆိုင်ရှိမှာနှစ်ပေါင်းများစွာနေတော့ကဥက္ကမဘာကြည့်နေပါပမိတ္တဘာပကရုပ်မှာမိတ္တဆုခင်မဟုတ်ရုပ်မှာတဲ့ဆုခင်နဲ့ပေါင်းနေတော့ကျင်းပါရမီပြည့်ပြီးတဲ့ဒီဘုရားလက်ဖြစ်ရမှာလူတော်မဟုတ်တခါဒီမှာပဲဆိုဆိုနေနေရမယ်ဆိုမသိရှေပါရမီဖြည့်ပြီးတဲ့ကုသိုလ်ကိုတော့အကုန်ဟောတိခံပြရတယ်။ဘာလို့ကြောက်စက်။ဒါပြန်ပါရမီရှင်ညာဆိုတယ်ပါရမီတဲ့အရေးကြီးတာဘာတုံးဆိုတာယနေ့ညပေါ်သွား။ပေါ်ပါပါ။ဘာပေါ်။ကလျာဏမိတ္တာ။ကလျာဏမိတ္တာ။ရှင်ညာရနောက်ကလူ။သူများရှင်လို့မရှင်းနဲ့ဘုညာနဲ့မှကိုရှင်းမှတ်ပြီ။သူများရှင်လို့ဒီတိုင်းနဲ့ရှင်းရတာပဲသူ့တို့ပြင်ဘယ်လိုလို့ဒီလိုမရှိဘူး။ကလျာဏမိတ်တာအလွန်ရေးကြီးတယ်ဆိုတာပေါ်ပြီ။ဒါကြောင့်ခဏခဏပြောတဲ့ဘုန်းကြီးဥက္ကဋ္ဌနိုင်တို့ဥက္ကမုံတို့ဉာဏ်အနန္ဒာမေးတော့ဉာဏ်အနန္ဒာကိုခရမေးတယ်။ကလျာဏမိတ်တာဟာဘလုံးများကျေးဇူးများဆိုတော့အနန္ဒာယဘုရားကိုခေါ်မေးတယ်။ဆောက်ဝတ်တော့ဗျာနိဗ္ဗာန်ရောက်ဖို့ရအကူအညီပေးပါတယ်ကလျာဏမိတ်တာ။ဟာမင်းအသာဝကဉာဏ်နဲ့ပြောတာမဟုတ်ဘူး။သူဒီလုံးဆိုင်နေသူဘာမပဲဘူးမမရဆိုတော့ဗရဏမိတ်တဲ့ဆရာကောင်းသမားကောင်းပေါ်မှာဥက္ကမအကုန်ကြီးကုန်ပြီပါဗျာဘုရားကိုဖြည့်ပြီမင်းတော့ကညာနဲ့ပြောတာဟဲ့တော့ကဆိုရင်ငယ်စားလေးမင်းဒီညာမင်းနဲ့ပြောနေတာဟဲ့မဟုတ်ဘူးကွာအလုံးစုံသူကြံပြီးပေါ်ပေါ်ဒါပြန်ခင်ရတော့အလုံးစုံသူကြောင့်ပြီးရဆိုတဲ့ကလျာဏမိတ်တာကိုရှားပါဆိုတဲ့ဥစ္စာကိုရှားလို့လဲသူလေးတွေ့ရပါတယ်တွေ့တော့အဲ့ဘတ်ဒီကိုခွဲရတယ်မန္တလေးကောင်းတယ်လိုက်တယ်အခါမနဲ့အကျိုးပေးလိမ့်မယ်တဲ့ဆိုပြီးကောင်းဆောင်ပြောဒီတိုင်းသာလုပ်ဟောတယ်ဒီတိုင်းဒီတိုင်းသာလုပ်လို့ရှင်ဖြင့်ဥပါရိတော်နဲ့သူကိုယ်ကရှင်းနေပြီ။ဧပတိကောဖွာရကိုပါလို့ကြာမယ်။အသိဉာဏ်ပေါ်လာတယ်။လိုက်လိုက်ရင်ဘာကျေးဇူးများ။အ
အဲ့ဒါကာမနဲ့ကျုပ်ခဲ့တဲ့ဆိုတော့နိဗ္ဗာန်ကိုရအောင်သဘောကျဘယ်နဲ့ကြောင့်နိဗ္ဗာန်ရတယ်လို့ဆိုတော့ဩညာနဲ့လိုက်လိုက်တော့ဗျာညာဆိုတာကလောဘလည်းဖြတ်တယ်ဒေါသလည်းဖြတ်တယ်မောဟလည်းဖြတ်တယ်အကုသိုလ်ကုသိုလ်ဖြတ်တယ်ဆိုတဲ့ဖြင့်လောဘဒေါသမောဟချုပ်ငြိမ်းရနိဗ္ဗာန်ဒါကြောင့်အက္ခရိတော်တချို့ကနိဗ္ဗာန်တရုံးနဲ့ယူတာဒီပြိဿမှုကပြတ်တာကိုမယူဘူးအဲ့ဒီမှာယူဆရလွယ်သင်္ခေခမားတော့ဘုရားဟောတာနဲ့ဖြစ်တဲ့နဲ့ကြိုက်ပြီးတော့ညာနဲ့လိုက်လိုက်တဲ့အခါကျတော့ညာကညာသာရှိတာလေလောဘဒေါသမောဟမရှိဘူးဆိုတာမသိကြဘူးဒါနဲ့လောဘဒေါသမောဟမရှိတာဘာခေါ်ကြလဲ။သိပါပါဗျာ။ဝါနိဗ္ဗာန်ဆိုတာခင်ဗျားတို့ကမြေကြီးလိုလိုပြည်ကြီးလိုလိုတခါတည်းအထက်ဆိုင်ခဲကြီးရှိတယ်လို့မနည်းညာလည်းပြောခဲ့ပါတယ်နိဗ္ဗာန်ကြောင့်ရှင်းတယ်။မှန်ပါဗျာ။ဒီဓာရီထုတ်တာနိဗ္ဗာန်။နိဗ္ဗာန်ကလည်းဒီကိစ္စတွေငြင်းငြင်းလို့ဆိုတယ်။သဘောပါ။နိဗ္ဗာန်ကလည်းဒီကိစ္စတွေငြင်းငြင်းလို့ဆိုပါလား။ကိစ္စတွေငြင်းငြင်းဆိုတော့ဘုရားတာကိုပဲဝင်ခွက်မှာမပေးတော့မဲ့သည်ကိစ္စတာဝင်ခွက်ပေးသည်ဘုရားမပေးတော့အဲ့ဒီတော့ဒီကမြန်မဲ့တဲ့ခါကျရင်ဟာရယသုတိကရမဂ္ဂဓာတ်ညာတန်တာပတ်ထောกว่าဟာရယသုတိကရမဂ္ဂဓာတ်ငရုံးနဲ့ငင်းအေးတဲ့မဲ့ရောက်လာလို့ရှိရင်ငရုံးနဲ့ငင်းအေးသွားတယ်အဲ့ဒါကြောင့်တန်တာပတ်ထဖြစ်တဲ့ကိစ္စကုန်ဖြတ်ဖြစ်တယ်။သူပန်စေတတ်တယ်ကုန်ဖြတ်ချင်တယ်။သဘောပါ။အင်း။နှလုံးနဲ့ငြင်းရတဲ့မဉဏ်ငေးရောက်လာလို့ချင်းတန်တာပတ်တာဖြစ်တယ်လောဘဒေါသမောဟအိဋ္ဌာတွေကုန်သွားပြီကွာ။ဆိုကြိုက်နေ။ကြိုက်တယ်။ရှင်းမလား။ရှင်းပါပြီ။ဒါဖြင့်ဒီဥစ္စာအမှန်ထူးထူးခြားခြားပဲကြားရပါပြီဆိုတော့အလုစင်တရားပဲအလုစင်တရားပဲအလုစင်တရားပဲဘုရားကိုယ်တော်ကိုယ်ကနှုတ်ဖွင့်ပြီးကဒီလိုလိုกว่าလို့တိုက်တွန်းသွားတာကိုခင်ဗျားတို့တခြားအလုစင်မရှာပါဘူးဟုတ်တယ်ဘုရားမရှာလို့ဘုရားဘိဗတိကောခေါ်မင်းလေယုံနာမှာသဘောကျသန္ဓေတိကောဘာလို့ပါလဲလဲရင်ဘာဖြစ်မှာလဲအကမ်းမင်းကြိုးပေးတော့မယ်ပါတယ်ဗျာ ပါပါ ကဲဒါပြန်တော့ကဲကဓမ္မတွေလုံးလုံးတက်ပလားလုံးတက်ရာရတဲ့နေရာခေါ်လို့ရှိရင်လက်နဲ့မလိုက်နဲ့ညာနဲ့နာနာတဲ့နေရာကိုညာနဲ့လိုက်ညာနဲ့လိုက်တော့နာတာလေးကကျုံမရှိဘူးကျုံမရှိဘူးကျုံမရှိဘူးဆိုတော့ဓမ္မကပြောသွားတယ်ဘယ်လိုပြောဓမ္မကဘယ်လိုများပေါ်ပြောသွားမလို့လို့ပြောမှမဲလို့ရှိရင်ကျုပ်မြဲတဲ့သဘောဆိုတာကျုပ်ပဲလို့ပြောတာမှန်ပါဘူးရှင်းမလားရှင်းပါဘူးမမြဲတဲ့အနိစ္စဆိုတာကျုပ်ပဲဗျသဘောပါဟောတာဖြင့်သူပြောလို့ပြောမယုံနဲ့ခန္ဓာပြောကိုယုံဖြစ်ဆိုပဲလေသူပြောလို့ပြောကိုယုံပါဘူးခန္ဓာပြောယုံပါဘူးခန္ဓာပြောယုံတယ်ဆိုတော့ဒကာရမတို့အမှန်တန်ချိုးကြသွားတယ်ဆိုတော့လေလေးစားစားမှတ်ပါတော့မေးတာဖြင့်တပည့်တော်ဒီကရှိဖြင့်ဥပဒနာလုပ်ရှင်တရားမှုခန္ဓာကအိပ္ပတိကောခန္ဓာခေါ်တယ်မှာခန္ဓာရဲ့ရှိတဲ့ဆရာပေးထားတဲ့ဉာဏ်ကလိုက်တယ်မှာအဲ့ဒီလိုကခန္ဓာကဖွယ်ရကိုဉာဏ်ကလိုက်လို့ရှင်ဖြင့်ခင်ဗျားတို့တော်တော်ကြာမှအကျိုးပေးစရာအခုအကျိုးပေးဘုရားရှင်ကပြောပြရှင်းမလားဒါလည်းဖြင့်ဒီလိုခင်ဗျားတို့ကလက်လိုက်တဲ့အခါကျတော့အခုကျိုးပေးတဲ့ဥစ္စာကိုဘုရားရှင်ဂရမကြီးကဩပနေဤကိုတခါချက်မလာဘူးဟုတ်ပါဘူးဒါတိုးလိုက်ပြီဒကာဓမ္မတို့ဩပနေဤကိုဆိုတာလူလည်းမရကြဘူးရှင်းပါပြီအတ္တနောစိတ်တံဥပနေတာကိုအတ္တနောမိမိစိတ်တံစိတ်ကိုဥပနေတာကိုသမားကြီးအခုညံနေလိုက်တဲ့ဥစ္စာကိုမင်းတို့တခါတည်းဆောင်းထားလို့ရှင်းဖြင့်တဲ့မင်းတို့စိတ်ဘယ်မှတောင်လူလူမြောက်လူလူဟိုသွားရတော့မလို့ဒီသွားရတော့မလို့ဟိုဘုံပြောင်းရတော့မလို့ဒီဘုံပြောင်းရမှာတော့မလုပ်တော့ဘူးကွာတဲ့မိမိစိတ်ကိုမိမိစိတ်ဟာဒီမိမိစိတ်ကိုမဲ့ပါသူကနိဗ္ဗာန်ကိုဆောင်းလို့ပါပဲ
ူလက်ပြင်းနေရမဆောင်တော့ဘူးတပတ်ကြာတယ်အမေကိုကတော့အလိုက်မှန်သွားရင်အလိုက်မှန်တဲ့တရားကဘယ်ဆောင်လဲတပတ်ကြာဒါဖြင့်နိဗ္ဗာန်အရင်မြန်ရောက်ပြီးပို့ဆောင်တော့ဘုရားဖရာတို့ဘုရုသွားပြီးခါစားကြလို့ဒီဘုရားသူ့ဟာသူဆောင်ဒါကြောင့်ဓာရီဒီဓမ္မဓာရီဒီနိဗ္ဗာန်ကိုဆောင်တဲ့ဒီတမားတွေကြောင့်ဓမ္မဓမ္မကြီးအလိုက်မှန်ရင်အလိုက်မှန်တဲ့တရားကနိဗ္ဗာန်ဆောင်မှာပဲခင်ဗျားတို့ကပို့ပေးပါလို့လက်တို့ခေါ်ကြမလို့ပါဘူးလွယ်သေးတာဒါဖြင့်အတ္တနောစိတ်တံဥပ္ပနေကြဘောအတ္တနောမိမိစိတ်တံစိတ်ကိုဥပ္ပနေကြဘောဆောင်ရည်မိမိစိတ်ကလည်းဒီဖြစ်ဖြစ်ရှိတဲ့ခြေကြီးပဲဆောင်နေပြီဆောင်ရခြင်းမိမိစိတ်ဒီဖြစ်နေတဲ့စိတ်ဒီဖြစ်ဖြစ်ရှိတဲ့ခြေကိုသာခင်ဗျားတို့ကလိုက်နေလို့ရှင်ဒီစိတ်ကနိဗ္ဗာန်မဆောင်ဘူးတခြားမဆောင်ပါဘူးဒါဖြင့်နိဗ္ဗာန်ရောက်ပါလို့ဤသို့သမားနဲ့အလိုက်မှန်တဲ့လူနဲ့ဘယ်သူကအကွက်ကြသလုံးဆိုတာဥပမာစဉ်းစားလိုက်မှန်တယ်ကွက်ကြလိုက်မှန်တော့ခန္ဓာတိုင်းမဲ့ရောက်ပြီလေမရောက်ပြီရောက်ပါဘူးမင်းတဲ့ဒီမဲ့တော့ပဲဆောင်တယ်နိဗ္ဗာန်ဆောင်တာဟုတ်ပေပါလေလက်တော့ပြောပါလေမပြောပါနိဗ္ဗာန်ရောက်လိမ့်မယ်လို့ပြောရတာမဟုတ်ဘူးနိဗ္ဗာန်သူပို့တယ်လို့ပြောတယ်နိဗ္ဗာန်သူပို့တယ်လို့ပြောတယ်ဒါဖြင့်အလိုက်ဖန်လို့ရှိရင်ဒီအတ္တနောစိတ်တံဥပ္ပနေတဘောဆိုတဲ့အဖွင့်ပြီးဥပ္ပနေကိုက်သွားတယ်ဒါနဲ့ခင်ဗျားတို့ငါးပါးနဲ့ရောက်နိဗ္ဗာန်မမြင်သေးပါလေနိဗ္ဗာန်မဆောင်သေးပါလေငါ့ညာနိဗ္ဗာန်ကမလှည့်သေးပါလေမတုံးလို့မြတ်ကမမင်းနဲ့ဟုတ်လားဘာကြောင့်မမင်းနဲ့လို့ဆရာဘုန်းကြီးကကန့်ွယ်ရတုံးလို့ဆိုလို့ရှိရင်ခင်ဗျားအလိုက်မတဲ့သေးမဆောင်ဘူးဟုတ်ပါဘူးအလိုက်တဲ့ဆောင်နိုင်ပါတယ်ဆိုတာကိုသူကိုယ်တိုင်ကပဲဘုရားကပဲဟောထားပါတယ်ရှင်းမင်းနော်ခဲတာဖြင့်ပြီးတဲ့တူကအလိုက်တဲ့ဗျာအလိုက်တဲ့တော့ဆောင်ပြီနော်သူပဲဆောင်တယ်နိဗ္ဗာန်ဆောင်ဖို့နိဗ္ဗာန်ဆောင်ဖို့လေဆိုတော့အဲလိုက်တယ်လို့ကျင့်ဖြင့်အဲလိုက်တော့အနိစ္စလိုက်တာပဲဒီတရားကလိုက်တဲ့ညာကနိဗ္ဗာန်ပဲဆောင်မှာပဲရှင်းနေဘယ်လိုပုဂ္ဂိုလ်ဆောင်မှာတော့ဟုတ်လားသင်္ခါရရှိလို့ပဲဒါကြတဲ့ဇာဉ္ဉိန်တပေါင်းတင်ပြီးသူကဆောင်မှာလားမဟုတ်ဘူးလို့ပြော။ဒါရင်ကသိန်းတင်တဲ့သံဃာကြီးအနေနဲ့ဘိုးကနေထုတ်လာပြီးများပြီးကိုယ်နဲ့တင်ပြီးယူဆောင်လာမှာလားဆိုတော့ဒီလိုမဆောင်ဘူးကြီး။ဘုရားဖြစ်ကြတယ်။ဒီလိုမဆောင်ဘူးကွာ။နှုတ်ဆောင်ပုံလေးမရှိပါဘူးဗျာလို့မဲတဲ့ခါကျတော့ဓမ္မကြီးမှတ်ချက်ကဝိညာဉ်ကြီးခုနကပညာလေးနဲ့လိုက်တဲ့ပုဂ္ဂိုလ်ပစ္စတံသူတယောက်ထဲအသေးချဝေရိတ္တဘောနိဗ္ဗာန်လို့သူဆောင်ပြီးတဲ့ကံခံစားရမှာသူများနဲ့မဆိုင်ဘူးပေါ့ဒီကောင်ပါတပည့်ကြခင်ဗျားဆိုရင်ဒေါကောက်ဆောင်မလားခင်ဗျားဆောင်မလားနိဗ္ဗာန်ဒီတော့ဘောဆောင်ပါဦးဒီတော့လေသူမအောင်သူပဲဟုတ်ကဲ့မတော်ရင်သဘောပါပစ္စံဝိညာဉ်ဖြစ်တယ်ဝိညာဉ်ရည်ဆိုတာပညာနဲ့လိုက်တဲ့ပုဂ္ဂိုလ်ဆိုသိစကံအသေးသေးတဲ့အသေးသေးဆိုတာဒီကားလဲဆိုလို့ရှိရင်လုတ်တဲ့ပုဂ္ဂိုလ်တယောက်ဖြစ်ဆောင်မလုတ်တဲ့ပုဂ္ဂိုလ်မဆောင်ဘူးအဲကြောင့်ခွန်ကြီးခဏခဏပြောတယ်ညပေးလို့မရတယ်တရားရှိသေးတယ်ခေပြောတယ်မပြောတယ်ညပေးလို့မရတယ်တရားဟောမဲ့ညာခွန်ညာတရားဓမ္မဘယ်တော့မှမပြေလို့မရဘူး။ဒါကြောင့်မြတ်ပဲလို့မရကြတော့လို့ဆိုတော့မြတ်တို့စဉ်းစားကြည့်ပါ။ကိုယ်ပရိစ္ဆသမုပ္ပါဒ်ကိုဝိညာဉ်ကဖြစ်တယ်။ဟုတ်ဘူးလား။ဓမ္မပရိစ္ဆသမုပ္ပါဒ်ကိုတရားဉာဏ်ကသွားဖြစ်လို့မရဘူး။ရှင်း။အဲ့ဒါနဲ့ကိုယ်ပရိစ္ဆသမုပ္ပါဒ်ကိုဝိညာဉ်ကဖြစ်တယ်။ဒါကြောင့်ကိုယ်ပရိစ္ဆသမုပ္ပါဒ်ဖြတ်တဲ့ဉာဏ်ဒီကိုယ်ကသာကိုယ်သာရင်ပိုင်တယ်လို့မှတ်လိုက်အသေးသေးသာခံစားရမှာရှင်းမလားရှင်းပါပြီအ
ဒီဒီကခံစားရတယ်ဆိုတော့ယနေ့ရှင်းပါဘောဓပတိမဉဏ်ရတဲ့ပုဂ္ဂိုလ်ကသူသာသတ္တပတိမဖြစ်ဘူးဘောဓဝံပုဂ္ဂိုလ်ဖြစ်ရတယ်ဒါရင်မဉဏ်ရတဲ့ပုဂ္ဂိုလ်ချက်ချင်းသူဒီမပြီးပူလာတဲ့အတွက်သူသာလည်းတက္ကရာကဖြစ်ရမင်းကမဖြစ်နိုင်ဘာသမီးမဖြစ်နိုင်ဘူးခင်ဗျားတို့လောကမချော်နဲ့နော်လောကမချော်နဲ့လောကချော်လို့ရတဲ့ကုသိုလ်ပဲတမျိုးလောကမချော်လို့မရတဲ့ကုသိုလ်ပဲတမျိုးဒီမဲ့ညာဘုံညာလောကချော်လို့မရအသိသိရတယ်လို့ဆိုတာဘုံလုံးမှာကိုရလောကချော်လို့ရတဲ့ကုသိုလ်ကဒါနကုသိုလ်သီလကုသိုလ်တော့ကြာတယ်ကဲအမြတ်ကြီးအမြတ်ဆိုထောက်ဝဲပါပါပြင်းပြင်းမြဲရုံမူကြပါခင်ဗျာလို့ဆိုတော့ဘာလို့ဒါလို့ဆိုတဲ့ပုဂ္ဂိုလ်ကဘုံများမရဘူးလေရဘာဖြစ်လို့ရလဲညံ့ပေးလို့ရတဲ့ကုသိုလ်မျိုးဒါကပစ္စတံပါအသိသိအညာလို့ပါလေဝိရိဒ္ဓဘောသိရခံစားရဝိရိဒ္ဓဘောသူသာရင်နိဗ္ဗာန်ကိုလည်းသိသူသာရင်နိဗ္ဗာန်ခံစားရပေါ်ပါလားဒါပြန်ငရမလို့မြဝေမဝေနိုင်တဲ့ကုသိုလ်ကိုသိပလားသိပါဘူး။ဒါပါလေ။မကုသိုလ်မကု။ဟောပြီ။မကုသိုလ်ကမြဝေလို့မရတဲ့ကုသိုလ်ဆိုပြီးဒီကရာဆရာများကဖွင့်လိုက်။ဘယ်လိုဖွင့်လိုက်လဲ။ခင်ဗျားတို့နားလည်မှုရှိအောင်ဆို။လူတစ်ယောက်ကသာလာဆိုတော့ပန်းလေးပန်းလာ။ကျောက်သုတ်ဘုတ်ကပန်းမပါဘူး။ဘယ်သူလာတော့လို့မေးလို့ရှိရင်မွန်ထွင်းရင်ဘယ်နဲ့ဖြစ်ပါ။ဟုတ်ပါဘူး။မောင်ပါနေပုဂ္ဂိုလ်မလားဒီမှာလက်တူပဲတဲ့သံသေးကြီးကိုလိုက်တဲ့ပုဂ္ဂိုလ်ကလားသံသေးကြီးကိုမလိုက်တဲ့ပုဂ္ဂိုလ်လားကုန်လားသူနဲ့မဆိုင်ဘူးကွာရှင်းမလားဒါကသမီးလေးချက်လာကြီးရဲ့ဗားလေးချက်လာကြီးရဲ့ခမောကမြန်နုလိုက်ကြီးရဲ့ခမောကကိုမြန်နုလိုက်ကြီးရဲ့ဆိုလို့ရှိရင်ခင်ဗျားတို့ကိုရောမြကြီးကိုခင်ဗျားတို့ကသူဟောထားတဲ့အတိုင်းအလုပ်ပါတဲ့တုံးလို့ရှိတယ်။ညရမပေး။ရှင်းဒီလောက်ကိုသံဃာ့ကိုအကာရီကိုခေါ်ရလို့သံဃာ့ကြီးကောင်းနဲ့လိုက်ပါပေါ့။ခံနဲ့ချုပ်ပေးပါလိမ့်မယ်။ဒီနေ့ကပြည့်တဲ့နေပေးတဲ့ရော့နိုင်ရတဲ့မင်းကြီးပြောလို့မရဘူး။ရပါ။ရပါဘူး။ဒါဖြင့်သေတံဝိရိယကဝိညာဉ်ကြီးကိုသဘောကျ။ရပါဘူး။ဝိညာဉ်ကြီးခေါ်ရလိုက်တဲ့ပုဂ္ဂိုလ်ညခွာရကိုညံလိုက်တဲ့ပုဂ္ဂိုလ်တို့ဒီတာနော်ပိဿတံအဘိဓိဝဓမ္မတမတိဝိရိယဘောတိရရောက်အခံစားအဘိဘောလာဟောဒါဖြင့်အားလုံးကအရမကိုလုံးမကိုရဆိုတာဒီတရားရှင်းပြီနော်ကိုလုံးမကိုရဒီတရားမတရားဘောပြီနော်အဲ့တော့ကိုဥမာမယ်ဒါမှမဖြစ်စေတော့ဘုရားကအင်းတက်တဲ့ကုသိုလ်ရအောင်ရှင်နဲ့မညာရအောင်စသောက်ပြီးပို့လိုက်ဦးမယ်ဆိုစသောက်ပို့တဲ့ဌာနကတော့ရပါတယ်အဲ့ဒါကိုရတဲ့မြတ်ကတော့သူ့ပေးလို့မရဘူးမှန်ပါဗျာရနိုင်မှာမရပါဘူးဘယ်နဲ့ခေါ်တယ်လဲအဲ့ဒါကိုရောက်တော့ပစ္စဒံအပင်းပြီဝိရိတဘောပြည့်ရခံစားအိုက်သူ့ပဲသိတယ်နိဗ္ဗာန်နိဗ္ဗာန်ရရတာသူ့ပဲခံစားတယ်ရှင်းမလားအပြင်ဘုံတို့6ပါးမှာဥပဒေဘုံတို့6ပါးပြတာလားအလုတ်စင်ပြအလုတ်စင်ပြအလုတ်စင်ပြဒါမဲ့တော့ဘုရားကုံတော်နဲ့အင်းတရားကုံတော်နဲ့လံကကုံတော်နဲ့ဒါတွေကိုဖြင့်ကြိုးစားမှပဲလို့ခဲကမထွက်အောင်လုပ်မှာပဲလို့ဆိုနေတော့ဘုရားကအလုတ်စင်ပြတာခင်ဗျားတို့ကရုပ်ဖတ်မှုနဲ့ပူဇော်မှုနဲ့ကျင်းကုန်နေတဲ့အတွက်သူ့လိုမရလို့မဟုတ်ပါဘူးတဲ့အလုံးမမတဲ့တပတ်ကြကုသိုလ်ရရရုပ်ဖတ်နေတာကုသိုလ်ရရပါတယ်ဆိုတော့ကျင်းနပ်ကျင်းနပ်မဲ့တော့မရရှင်းမဉဏ်ဘုံဉာဏ်တော့မရဘာကြောင့်မဉဏ်ဘုံဉာဏ်မရနိုင်တဲ့လုံးလို့မဲတဲ့အခါကျတော့ကိုဒီနေ့ကပြောခဲ့တဲ့ဒါကဓမ္မရည်နာမနာလည်းမနာကြပါနဲ့ဆိုတာဥဒ္ဒနာနဲ့ပြင်ကြီးမေတ္တာရက်ထားတယ်။ဟေးမင်းတို့လိန်ကြီး
တော့ဆေးလင်းဆေးလုံးနေတယ်ကွာပြောခဲ့ပြီပါတယ်နော်ခုကြည့်ချူရမယ်ဥစ္စာကိုခင်ဗျားတို့ယွန့်ချူရမယ်ယွန့်ပါဆေးဖြင့်ဒါဖြင့်ဝေဒနာနဲ့ဆေးလင်းတဲ့နေရာနဲ့အဝေးရှိရှင်ကိလေသာဝေဒနာကဟာတဲ့အုပ်စုပေါ်မှာသူကဘဝနဲ့လိမ့်နေတော့ဒါကမဆင်းနဲ့နာနဲ့ဝေးဝေးဘူးလားဝေးပါဘူးဘယ်နဲ့ဆုရမလဲဆင်းနဲ့နာနဲ့ဝေးဆင်းနဲ့နာနဲ့ဝေးလို့ရှင်ဖြင့်ခင်ဗျားတို့ကပဲသူနဲ့ကျတော့ကြောက်မှာကြောက်ပါမလားကြောက်ကြရကြောက်မြင်냐အဲ့ဒီကြောက်ခင်ဗျားတို့ကလည်းကလျာဏမိတ်တံမတွေ့လို့ရုပ်ဆိုးနေတဲ့ပြည့်ဟာလည်းလောလောကြီးပေါ်သွားတယ်ပေါ်ဘူးလားရှင်းမင်းဒါဖြင့်ဂုဏ်တော်6ပါးအလုတ်စင်တရားတရားဂုဏ်တော်6ပါးအလုတ်စင်တရားအလုတ်စင်တရားအလုတ်လုံးကြီးပေးတဲ့တရားရှင်းဘူဇောပတ်တ်ရှင်တို့ရှိရင်လည်းသမထပါပဲသူပေးတဲ့အလုတ်စင်တိုင်းလုတ်လို့ရှိရင်လည်းမင်းရံပူညာရတာပါပဲဘောလေးဘူးလားကောင်းပြီဒါဖြင့်ပါတရားလို့ဒီနေ့ညဆင်းဆွဲကြမယ်အလုတ်ပေးတရားပေါ်လားပါတရားပါအလုတ်ပေးတရားတဲ့ဒီဥစ္စာအလုတ်ပေးတရားဘယ်ပါရီတော်လာကြုံးဆိုလို့ရှိရင်ဓမ္မကုံတော်6ပါးမှာလာတယ်ဘယ်ဆောင်မှာလာကြုံးဘယ်ဘုရားပဲလို့ဟောခဲ့တယ်ဆိုတော့ဘုရားကဟောလို့ကိုမဆုံးဒါကြီးဟောနေတာဟုတ်ပြီဟောပါဘုရားမှတ်ကြများပါတယ်ဒီဥစ္စာဂိမ်းဒါဖြင့်နေကြပါပြီတဲ့ဒီကရမတွေအလုတ်စင်ပေးတဲ့နေရာအိပတိကောခွာရသနိတိကောလိုက်လို့ချင်းအဂ္ဂလိကောဖြည့်ပြီမိမိစိတ်ဒီနိဗ္ဗာန်မှာတော့ဘယ်မှမသွားခြင်းကြောင့်ကိုတယောက်ပြောခြင်းသိချရရတယ်ဆိုတာဟုတ်ပါသလုံးကိုစကားတုံးနဲ့ပြောတာဉာဏ်နဲ့ဆုံးရဇဂင်ကုရဏကြီးကောင်းစွာဟောထားတဲ့ဇေယကိုအလုတ်ပေးရလို့ရှင်ဖြင့်အိပတိကောခေါ်ရကိုသံသေတိကောနဲ့လိုက်လို့လိုက်တဲ့စိတ်ဒီကားလို့ဆိုလို့ရှင်သူတော်ကိုမဆောင်ပဲနဲ့လုတ်တော့ပုဂ္ဂိုလ်အသိချကြတာနိဗ္ဗာန်ကိုဆောင်ပြီ6ပါးလုံးရောပြောတယ်ခင်ဗျာရှင်းမလားရှင်းပါပြီ6ပါးလုံးကိုပါတော့ပြောခေါင်းစာဟောတဲ့တရားကိုအေးအလုတ်ဘောနဲ့အိဗတိကောခေါ်ရကိုသံသေတိကောနဲ့လိုက်လို့ရှင်မိမိစိတ်ပြီးလုတ်သောပုဂ္ဂိုလ်အသေးချနိဗ္ဗာန်ဆောင်ပါတယ်6ပါးကိုစကားတုံးနဲ့ပြောတယ်သဘောပါကြရဲ့ပြောဖို့မလွယ်ဘူးနော်လွယ်ပါမလားမလွယ်ဘူးတန်နေကဒါမှလွယ်ပါမလားမလွယ်ဘူးမလွယ်ဘူးမဲ့လေသူပါလိမ့်တယ်ဒါအကုန်ပါသွားတာပါဘူးလားအဲ့ဒါတည်းဥစ္စာဒကာတော်ကလေခင်ဗျားတို့မှာဗာရမီရှိပြီးသားဆရာကောင်းပြုပြီးသားအလိုက်မမှားရလို့ရှင်ဖြင့်မနေ့ထုံညံနေရပါလေညံနေရဆိုရင်မနေ့ရပါပဲလို့ဆိုတာကိုလေပဏ္ဏရပါရိတော်ကြီးများမှာသိချတောင်းခံဒီရတောင်းခန္ဓာသာသဘောမဟာဝါကအဝပါရီတော်ဆိုတော့ကိုယ်တိုင်ဟောရဖြစ်သွားရင်ယောဂီကောရှိပြီဣမေသတ္တဝသတိပ္ပံနဲ့အေယံပါဝေယပတ္တဟံခွန်နေတယ်ရပါဟုတ်ပြီလားဟုတ်ပါဘူးဒါကလည်းကိုယ်တော်ကြီးပြောတဲ့စကားနှခွန်မပြောဘဲနဲ့ခွန်နေတယ်အမှန်ပြောတဲ့စကားဟုတ်ပါဘူးနှခွန်မပြောဘဲနဲ့ခွန်နေတယ်အမှန်ပြောတဲ့စကားဖြစ်လို့ဆိုကြောင့်ခင်ဗျားတို့မင်းကြီးကျန်လို့မလို့သဘောကျတခွန်းနဲ့ပြောတဲ့ဆရာကဟုတ်တယ်မှန်တယ်ကျိုးရှိတာကိုပြောတာ။ငါနှခွန်းနဲ့မပြောဘူးတဲ့တခွန်းနဲ့ပြောတယ်။တခွန်းနဲ့ဒိဗ္ဗယ်ကိုမင်းနဲ့ရှင်းရင်လို့ရှင်းဟုတ်တယ်မှန်တယ်ကျိုးရှိဒီသုံးခုပါတယ်ငါစကားတယ်။ဒါပေမဲ့ဘာနာသမလား။ဘုရားမပါတယ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်မှန်လည်းမှန်ပြီးတော့ကျိုးလည်းရှိအဲ့ဒီစကားမျိုးပါသူတော်မကြိုက်ဘူးငါဟောတာပဲသူတော်ကြိုက်တယ်ဟောတာပဲဟုတ်တယ်ပန်တယ်ကျွတ်ရှိတယ်ဆိုရင်ငါသုံးတယ်နှခေါလုံးမပြောဘူးတဲ့
ဒီသဘောနဲ့မှဒီအိဗယ်သုံးခုပါရမှာပရမတ္တရားပင်သင်္ချာရှိရတယ်ဟုတ်တယ်ရှုလိုက်လို့ရှိရင်လည်းဒီဉာဏ်နဲ့ရှုလို့ရှိရင်ဒါအမှန်မြင်မယ်ဆိုတော့လည်းငါသိချာဟောတယ်ဒီနိဗ္ဗာန်ကြီးဆိုကြွေးရှိမယ်ဆိုတော့ငါသိချာပြောတယ်အဲဒါငါစကားတခွန်းဒီအိဗယ်ဘယ်မျိုးရဟုတ်တယ်မှန်တယ်အကျိုးရှိတယ်ဆိုတော့သုံးမျိုးရပါတယ်ဟောကြဟောဒါပြန်ဘုရားဟောတော်မူပါဘူး6ပါဟုတ်တယ်မှန်တယ်အကျိုးရှိတာကြီးတပါးကြည့်လိုက်ပြန်နော်ဟုတ်တယ်မှန်တယ်အကျိုးရှိတယ်နောက်တကသံသေးတွေကိုကြည့်လိုက်ပြန်နော်ဟုတ်တယ်မှန်တယ်အကျိုးရှိတယ်ဒါပဲသုံးနော်အက္ခရီကိုကြည့်လိုက်ပြန်နော်ဟုတ်တယ်မှန်တယ်အကျိုးရှိတယ်ကိုရှိရမှာကြီးအိဗတိကိုကြည့်လိုက်ပြန်နော်ဟုတ်တယ်မှန်တယ်ဩဘာနေကိုကြည့်လိုက်ပြန်ဩဘာနေကြည့်ပြန်ကဲပြစ္ဆရာဝိရိဒ္ဓဘောဝိညာဉ်ကြီးခေါ်လိုက်ပြန်ဩဘာနေကြည့်ပြန်ဟုတ်တယ်မှန်တယ်ကျိုးရှိတာကြီးပဲတလုံးတလုံးကဲဘာမလို့သူ့ရဲ့ရဲ့နာရသူ့ရဲ့နာပါပြီတဲ့သူ့တလုံးနှလုံးနှခွန်းနဲ့မပြောဘူးတခွန်းပြောပြန်တော့တယ်ဟုတ်တယ်မှန်တယ်ကျိုးရှိတာခေါ်တယ်သူ့ဘာကြိုက်မကြိုက်ဘူးလားငါမငယ်ဘူးဟောပါရှင်းဒီလိုပဲကြိုက်မကြိုက်ဘူး။ကြိုက်ပါဘူး။ဒါကြောင့်လို့ဆိုတော့မကြိုက်လည်းပြောရမယ်ကွာ။ကြိုက်လည်းဆွဲရမှာ။ဒါကြောင့်လို့ဆိုတော့မကြိုက်တဲ့ပုဂ္ဂိုလ်ငါဥမာထုတ်ပြမယ်။မကြိုက်တဲ့ပုဂ္ဂိုလ်ထုတ်မယ်။မကြိုက်တဲ့ပုဂ္ဂိုလ်သူကလည်းထုတ်လိုက်ပါသလုံးနေတဲ့ခါကျတော့ကလေးတည်းရဲ့လေးဘက်သွားလေးရှိတယ်ကွာ။လေးဘက်သွားလေးရှိတော့ဘုန်းတော်မကြီးကြီးလေးချပြန်တယ်ကိုယ်လက်ကနေကောက်ပြီးသက်သက်ဖြစ်ဘုန်းတော်ဦးကျောင်းပဲရရှိနေတယ်ကလေးဆိုတော့ကောင်းမှုတော့ပဲပြီးတော့ဇာတိပဲဖြစ်တယ်ဒီကနေ့ရက်ထဲရအောင်ပါပဲဘူးဒီမကြီးကြီးလေးဖြစ်ဦးကျောင်းပဲလေးဖြစ်လိုက်တော့ဒီကလေးရယ်လည်းပေါက်ကလေးလည်းပင်ပေါက်ညိုတဲ့လည်းပင်ပေါက်ကလေးချင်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 းလေးပြန်နေတော့ဟိုးရတာအမင်းကလုပ်တဲ့ပုဂ္ဂိုလ်ကကရုဏာရှိတဲ့ပုဂ္ဂိုလ်ကကျန်တယ်ဘယ်ဘက်လက်ကလေးပေါ့ဘယ်ဘက်လက်နဲ့ပွေရညာဘက်လက်နဲ့လက်ညှိုးနဲ့လက်ကျွန်းနဲ့ကောက်ပြီးလက်ညှိုးနဲ့မှလည်းကောက်ပြီးသူ့ပွေတဲ့ဗဇက်ကလေးတွေကငိုပြီးဖြစ်ဖြစ်ဆွဲတော့ငိုရဆက်တယ်မငိုရဆွဲတော့ဒါဖြစ်လို့တော့ဆိုတော့အကျိုးရှိတယ်အလုပ်လုပ်လို့ဒီဘာမကြိုက်တယ်ဆိုတော့ငိုကလေးရတော့မကြိုက်ဘူးကလေးမကြိုက်လည်းဆွဲတော့မှာသဘောပါအားပါဘုရားနော်သိတော့ဆောင်တဲ့ပိတ်ကြီးမသေးပဲဘူးလားအဲ့ဒါကြောင့်သူကမကြိုက်ဘူးပြောဟောလို့ရှိတယ်ဆိုတော့ဒီကလေးကမပြရဘူးသဘောပါဒီကလေးကနဲ့ဒီတိုင်းပြစ်ထားမယ်ဆိုလို့ရှိရင်ကရုဏာကြီးရှိတဲ့အမေမိဘသနာတဲ့အမေမိဘဆိုလို့ရပါမယ်ချက်ချင်းပေးဘူးသူကမသိလို့မျိုးရဘူးဟုတ်ဘူးလားအဲ့ဒါကလေးကငိုနေမဲ့ဥသမုံကသင်ချင်းနဲ့လက်မနဲ့ကောက်ထည့်ပြီးပင်ကြီးကြီးဆွဲထုတ်ဘုရားမဲ့မြေရောဘုရားမဲ့တော့ဘုရားရေဗျာငါမထုတ်တော့ဘူးလားတော့ပါဘုရားဘာလို့လဲသနာလို့ရိတ်မိဗလားရိတ်ဒါကြောင့်ဟုတ်တယ်မှန်တယ်ကျိုးရှိတယ်ဆရာဘုရားမကြိုက်ဘူးငါဟောရဲကွာသဘောပါပါဟုတ်တယ်မှန်တယ်ကျိုးရှိတယ်ဆိုတဲ့စကားကိုကြိုက်တော့မဟုတ်ဘူးကြိုက်လည်းဟုတ်မှာပဲကြိုက်တဲ့ပုဂ္ဂိုလ်တို့လည်းဟောမှာပဲဘာဖြစ်လို့လဲဟုတ်တယ်မှန်တယ်ကျိုးရှိဘူးကွာအဲ့နဲ့ကလေးမှတဲ့သူမကြိုက်ဘူးတဲ့မြေကြီးလေးဆွဲထုတ်တာဦးကျမယ်လေးဆွဲထုတ်တာဒါကထက်ကသူတို့ပါလေထွက်လာခြင်းထုတ်ပစ်ဆွဲထုတ်သူတို့ကကုရအသက်သေးတာတော့မဆိုးဘူးသဘောပါဒါဖြင့်ဒီတရားဓမ္မတွေတချို့နေရာမှာဘုရားသခင်ကိုရမကြီးကခင်ဗျားတို့ကြိုက်တာမကြိုက်တာမလိုက်ခဲနဲ့ကြည်စမ်းပါတော့သနာပရကလျာဏီစုလူပုဂ္ဂိုလ်တွေကျတော့အတုပါရင်များဟောချဟင်သူကြိုက်ကြတယ်မကြိုက်ပေမဲ့လည်းဟောမယ်ဟောမယ်သူကျိုးရှိနောက်ရေအသုဘနဲ့ပဲသူနိဗ္ဗာန်မှာအသုဘနဲ့ဥပဒနာပြီးသွားတယ်သူတော့နိဗ္ဗာန်မဝင်ဘူးလားသူမကြိုက်မှန်းတော့သေးတာဒါဟောတယ်ဆိုတော့ကိုဘာလဲတရားနာမလားဘူးအသုဘဟောတယ်ဆိုတော့ကိုတရားနာမလားဘူးသူကမင်းမင်းဘူးမင်းမင်းပါမီကလည်းပြည့်စုံကြီးတယ်ဒီဘဝအစမ်းကိုချုံးမတဲ့ခန္ဓာကိုယ်အဲ့ဒါကြောင့်ပြန်မလာဘူးလာတဲ့နေ့ကျတော့ဥပ္ပမံအတုပါခေါ်ချင်သူကြိုက်ပါမကြိုက်မကြိုက်ပြန်မယ်ဟောတော့ဟောတာပဲဟောတော့သူပါဖြစ်ရင်ညံ့မှာဖြစ်မကြိုက်ပြန်မယ်ဟောမယ်ပေါ့
အကျိုးရှိတာသာဗရဏသူသူများမကြိုက်တော့မဟုတ်လို့မဟုတ်တာမို့မကြိုက်လို့ခြင်းတော့ငါမဟုတ်ပါဘူးသူတော့ငါကဟုတ်တယ်တဲ့မှန်တယ်အကျိုးကလည်းအကျိုးရှိတယ်ဆိုတော့သူမငဲ့ဘူးသူကသူကမသိလို့မိုက်နေတာကိုတပတ်ကြတိုင်းခင်ရတော့ဘုန်းကြီးဟောနေတယ်ကဘုရားမောလိုက်အဲမထင်းဟောလိုက်ဘုန်းကြီးပြောလိုက်ဒီကဓမ္မတွေလက်ပြောလိုက်ဘယ်မှသူကျမ်းမြေတယ်လို့ရမဟုတ်ဘူးလားခင်ဗျားတို့ကကလေးရှိသေးတယ်ပါပါဗျာဘုရားသိတော်မူတဲ့ညာဘုန်းကြီးသိတော်မူတဲ့ညာနဲ့စားလိုက်တော့ကလေးလို့ဖြစ်ပါပါဗျာဒီတရားတော့ဗျာတပည့်တော်မကြက်ဘူးခင်ဗျားပြောတာသိနာတယ်အဆက်ရှိတယ်မနာနဲ့နာကျင်နာပြောရတယ်ဟုတ်ပြီနာကျင်နာပြောရတယ်နာကျင်နာပြောရတယ်တဲ့သူနာလည်းကမသိနာနာဒီကဲသူနာကျင်ကြောင်နောက်ခြေလို့ရှိမှာကအဖိုးမထက်ဘူးအဲ့ဒါနာကျင်နာဘာဖြစ်ရပြောရမှာပဲတဲ့ဟုတ်တယ်ခံနေရရှိတယ်သူပြောရမယ်ဘာကြ။အဲဘေးမှာဆိုတာကအာရုံတရားဓမ္မတွေမှတ်ပါဟုတ်တယ်မှန်တယ်ကျိုးရှိတာရှိတယ်ဒီကကသုတ္တန်လို့တခါလဲဟိုဝိနည်းပြပြငဲ့ခေါ်တဲ့တရားမှာဝိပဿနာလို့ကဝိနည်းပြပြငဲ့တာမဟုတ်ဘူးဟိုပုဂ္ဂိုလ်လည်းဒီလိုဆင်မဲ့ဒီပုဂ္ဂိုလ်ကဒါဟုတ်တယ်မှန်တယ်ကျိုးရှိတာကိုမမင်းကဒါကြမင်းတွေကလည်းဆိုလို့ချင်းချင်းအဲဒီလိုဆိုဒီတက္ကသရှုကယုံနံခွဲကွာအဲဒီကြပရိက္ခဏံဆိုတဲ့သင်္ခါဝိနေဝုတ္တိလောက်กว่าအမြဲပုံမှာခေါ်ရတယ်။ခေါ်ပေမဲ့တလုံးဟောဟုတ်တယ်မှန်တာကျိုးရှိတယ်။နောက်တလုံးဟောလဲဟုတ်တယ်ကျိုးရှိတယ်။အဲဒီတော့ဘောတဲ့။ဒကာဓမ္မတွေကဘယ်လိုပဲပြောနေနေဘုရားကတော့ပြန်ဟုတ်တယ်မှန်တယ်ကျိုးရှိတယ်ဥစ္စာကိုရှင်းခေါ်လိုက်မယ်။ဒီမှာလည်းဆရာသမားကခင်ဗျားတို့ကဘာပဲပြောပြောဟုတ်တယ်မှန်တယ်ကျိုးရှိတယ်ပဲပြော။ဟုတ်ပါဘူး။ဒါကကုန်းလိုက်နိုင်မယ်။ဒီလိုမှမလိုက်နိုင်နဲ့ခင်ဗျားတို့တရားဒုတိယမှာမရဘူးညနေမှာညနေမှာဒါပြန်ပါလိုက်ရမယ်ဟုတ်တယ်မင်းငယ်ရွှေရှိတယ်ဆိုအကုန်လိုက်နော်ဒါပြန်ရေးမိဒါကမင်းနဲ့စဉ်းစားကြည့်ပါလားမနေ့ကဥက္ကဋ္ဌကပြောတယ်သူကဒုတိယထားရှိတော့မလို့ဆိုပြောတယ်ဒုတိယထားရှိတော့မလို့လို့ဆိုတော့ဟမ်မင်းနဲ့မရှိနဲ့ပေါ့ဒီထားယထားမှန်အောက်ဆုံးနဲ့ပေါ့မဆိုးဘူးလားဆိုးပါဘူးဒါလိုက်နာမှာမင်းမသိနဲ့ဆိုမသိဘဲနေဘူးလေဘာလို့ဟုတ်တယ်မှန်တာကျိုးရှိတယ်ကွာရှင်းနေပြီလားနင်းနေမှာမင်းမနေပါဘူးရှင်းနေကြပါလားကဲယနေ့ဒီနေ့နားပါဦးသာသာ